လူတယောက်ရဲ့ဘဝမှာအရေးကြီးဆုံးကကျန်းမာရေးကောင်းမှုပါပဲဒီပြေဆုံးတဲ့ကျန်းမာမှုမှာအသေးကျန်းမာရေးကောင်းခြင်းကအဓိကပါဝင်ပါတယ်အသေးအားစားသောက်တွေမှာပါတဲ့အဆိပ်တောက်တွေကိုအဓိကခြေဖြတ်ပေးပါတယ်အစီများရဲ့အစားအစာစိုးစိမ်ရက်ဘီယာနဲ့မှုရအသေးရောဂါမျိုးမျိုးဖြစ်စေနိုင်ပါတယ်အသေးစွမ်းဆောင်ရည်ကိုမြင့်မားစေပြီးအသေးရောဂါမျိုးမျိုးပုံမှန်ကောင်းဝင်နိုင်မှုလေဗာအသေးအားစေကိုနေ
ဆရာတော်ရတဲ့ဘာမပြောက်ဘူးပဲပြောလို့ရှိတယ်သူတို့ဘူးစီဝအကျိုးတွေထိုးရတယ်အပ်တယ်သူတုံတို့လွဲတယ်လွဲတယ်လို့ပြောတော့ပြန်ဖြစ်တယ်တာမန်လူတွေကတော့ကိုယ်စက်ကိုရရင်တော့တမန်ဖြစ်တော့တခါပြောက်ပြီဆိုရင်အမြဲပြောက်ပြီတယ်နောက်ဆုံးပြန်ပြောမယ်ဆိုတော့မြန်မာနိုင်ငံမှာအဲ့လိုစီဝကိုဈေးတက်တက်တာတာနဲ့ဒီလိုဆိုလို့မရှိပဲ နိုင်ငံတော်အစိုးရကစားတောင်းစုကတရားမှုပညာရှိတွေပါလို့စီဝရှိပြီဆိုတာနဲ့အိမေယာဘောဆိုတာပဲတုတ်ပြီပါလို့နော်ဒီနေ့မှာတစ်ဆက်တည်းဆရာဆက်ပြောနေတာဒုက္ကမဆရာတော်ကမြန်မာနိုင်ငံအစိုင်းဦးလမ်းကြောင်းနဲ့အတဲဟောဖောင်ဒေးရှင်းအဖွဲ့မဟုတ်ဘူး MGLF အဖွဲ့ကိုပြသပါပြီ။ဟုတ်ကဲ့ဗမာကတို့ဆိုတော့ငါဒီဒီဘာပတိဥက္ခဗမာကတို့တန်းတန်းဆွေးဆရာတော့အဘီဘီဆိုင်ရာဆက်သွေးအဖွဲ့ရဲ့ အဆိုင်နိုင်ငံကင်ဆာကိုတိုက်ဖြတ်ပါတိုက်ဖြတ်ပါဆိုတော့မဖြစ်အောင်ကာကွယ်ပါဆောစီကူအောင်လုပ်ပါဖြစ်ရတဲ့ကုသမှုပေးပါဖိုက်အဂိန်းချင်းအဲ့ဒီအသေးအဝါနဲ့ပတ်သက်လို့ဆရာတို့ကအသေးအဝါဒီကိုစီကိုတွေကိုပါတယ်ကောင်လုပ်တယ်အလီမီနေးရှင်းအော့ပါရာတိုက်တစ်ဒီမြန်မာအကြံတွေပါဖောင်ဒေးရှင်းရဲ့ရွေးချက်ကနှစ်ခုပဲရှိပါတယ် ဆိုင်ကန်တန်ပတ်တလို့ဆိုင်လမ်းကြောင်းကန်တန်ပတ်တလို့ရောက်အောင်တိုက်ခိုက်မယ်တိုက်ဖြတ်မယ်အသေးအဝါနဲ့ပတ်သက်လို့အသေးအဝါပြောင်းတိုက်ဖြတ်လုပ်နိုင်လို့နောက်ကနေ့လုံမှာဆောင်ရမယ်ခေါင်းလို့ဒီနေ့မှာကြုံလုံးညီမအဆိုင်လမ်းကြောင်းနဲ့တော့ဖော်မေးရှင်းတောက်ခံကြပါအမိုးကြပါကူညီကြပါဆရာတို့ကပြည်အားပြည်ရင်းမှာရှိပြီဆိုခံကြွယ်ခံတတ်ပြီ ပြည်ဆိုင်ရာဘဝထောက်ပံ့တရားထောက်ပံ့ဒါတွေမျိုးကုန်မဲ့ဆန်ပြည်သူတွေရဲ့မြန်မာပြည်သူတွေထောက်ပံ့တယ်ဆရာတို့ရဲ့ဆိုင်ကင်ဆာတိုက်ဖြတ်ရေးတရားတော်ဆီကိုပြုတ်တိုက်ဖြတ်ရုံနဲ့နောက်ငန်းနဲ့တော့ဆန်းဆန်းတမန်ကြိုးစားပြီးဆောင်ရတော့မှာပါလို့ Zifam caring for well-being